Hey guys, Alome Mingla ba shin. Di de ba ma ro B ga Dai City ma shi de Daejeon barbecue ma twa sa kae ba de. Sign ne win lai de chain ma Korea ne myo li ma phwin tha de sign ye feeling myo li o khan sa ya ba de. Na li ya ro di sign ma shi ye VIP room li ba.ဒီ room မှာစားမယ်ဆိုရင်တော့ကြိုပြီး reserve လုပ်ပေးရပါတယ်ရှင်။ဒီဆိုင်ကတော့ hot pot ကို barbecue ကိုနှစ်ခုလုံးပါတာမို့လို့တငယ်ချင်းချင်းချင်းညှိကုန်စရာမလိုဘဲနဲ့အဆင်ပြေမဲ့ဆိုင်လေးလို့ပြောချင်ပါတယ်။ဒီဆိုင်မှာတော့ package လေးမျိုးရှိပါတယ်။ time limit အနေနဲ့အချိန်2နာရီပေးထားပါတယ်ရှင်။ဒါလေးကတော့3,390ရဲ့ package လေးပဲဖြစ်ပြီးတော့ဒီ package လေးမှာဆိုရင်အသားကို28မျိုးထည့်ပေးထားမှာဖြစ်ပါတယ်။အဲ့ဒါအပြင်မှာဘီယာကို free flow ထည့်ပေးထားတာမို့လို့ဘီယာချိန်တဲ့သူတွေအတွက်လည်းပို့ပြီးတော့အဆင်ပြေတာပေါ့နော်။ hot pot ကိုလည်းအရသာ3မျိုးထည့်ပေးထားပြီးတော့ side dish ကို5မျိုးတောင်ပါပါတယ်။ဒီ28,954မှာဆိုရင်တော့အသားကို25မျိုးထည့်ပေးထားမှာဖြစ်ပြီး side dish 5မျိုးပါပါတဲ့အပြင် hot pot အရသာ2မျိုးပါပါပါသေးရဲ့ဒီ set မှာတော့ beer free flow တော့မပါတော့ပါဘူးဒါလေးကတော့25,900ရဲ့ package လေးပဲဖြစ်ပါတယ်ဒီထဲမှာဆိုရင်တော့အသားအမျိုး20ထည့်ပေးထားတဲ့အပြင် hot pot အရည်ကိုလည်းအရသာ2မျိုးရွေးချယ်လို့ရပါသေးရဲ့သူ့မှာတော့ side dish လေးတော့မပါတော့ဘူးပေါ့နော်ဒီ19,900ရဲ့ package လေးမှာတော့အသား7မျိုးပဲပါတော့မှာဖြစ်ပြီးတော့ hot pot ကိုတော့အရသာ2မျိုးရွေးချယ်လို့ရပါသေးတယ်။ဒါကတော့ package လိုက်မစားချင်သူများအတွက်အလကတ်လည်းမစားလို့ရပါတယ်။ဘီကတော့အဲ့ထဲကမှ28,900ရဲ့ package ကိုရွေးချယ်ခဲ့ပါတယ်။အခုရိုက်ပြထားတဲ့အစားအသောက်လေးတွေကတော့ဘယ် package ပဲယူယူချိန်တက်လောက်အမုန်းစားလို့ရမှာဖြစ်ပါတယ sauce တွေကိုလည်းတေချာလေးပြင်ဆင်ခေချင်ထားတာကိုတွေ့ရပါတယ်ဒါလေးတွေကတော့စားပြီးရင်အချိုတဲဖို့အတွက်ပေးထားတဲ့အချိုပွဲလေးတွေဖြစ်ပါတယ်ဘီကတော့ဘီကြိုက်တာလေးတွေကိုထည့်လိုက်ပါဦးမယ်ကဲအခုမှားထားတာကြီးဆုံးပြီဆိုတော့ကင်းဖို့ပဲကြံပါတော့တယ်ဒီဆိုင်ရဲ့ကောင်းတဲ့အချက်လေးကတော့မီးသွေးနဲ့ကင်တာဆိုပေမဲ့ညှော်လဲမညှော်သလိုကိုယ်တိုင်လဲကင်စရာမလိုတဲ့အတွက်ကြောင့်မို့လို့အေးအေးဆေးဆေးလေးသုံးဆောင်လို့ရပါတယ်ဘီကတော့အမှုသုံးတက်သားလေးကိုကင်နာထက် hot pot ထဲမှာထည့်စားရအောင်ပူချိုက်ပါတယ်။ hot pot ဟင်းကိုတော့အရသာ2မျိုးစားချင်လို့ကင်ချီတဝက်၊ဒေကွတ်တဝက်မှားထားပါတယ်။အခုဘီဘင်ဘပ်လေးရနေပြီးတော့စားကြည့်ပါမယ်။ပီပင်ဘပ်လေးနဲ့ဝတ်သားသုံးသပ်သားလေးနဲ့တွဲစားလိုက်တာရှယ်လိုက်နေရောပဲဆလတ်ရဲ့မဲသားရဲ့နှစ်တရာတီးရဲ့
kimchi lee ko sa chi lai ba aw me. Piaro, kimchi hita, deku hilio, po bio chilo, ayada ale, timinio, messi out of pali, pumi babai. Octopus lego, signature sauce lean and dosa like that, gowny over. Pasongaro, fresh pibido, and Naliale, Moi Navy Salo Yanka Mare. Taro, during Aliba. ကောင်းစားပြီဆိုတော့အချို့တဲပါတော့မယ်။အိုဗာအောနေနဲ့ပြောရမယ်ဆိုရင်တော့ဆိုင်ရဲ့ဒက်ကိုရေးရှင်းလေးကို8.5 out of 10 လောက်တော့ပေးပါတယ်။အစားတောက်ပိုင်းကတော့တန်ရှင်းလက်ဆက်ပြီးအရသာလည်းရှိရကြောင်း9.5 out of 10 လောက်တော့ပေးပါရရှင်။အချို့ပွဲရဲမှာဆိုရင်တော့ဘီးကအိုင်စခရီးမ်လေးကိုပို့ပြီးတော့ချိန်ပါတယ်။ ဒီ video လေးကိုအဆုံးထိကြည့်ပေးကြရင်တို့များကျေးဇူးများတင်ပါတယ်ရှင်။